အားလုံးပဲမင်္ဂလာပါ MIDDC ကွန်ပျူတာသင်တန်းရွှေချန်နယ်ကနေပြီးတော့ကြိုဆိုပါရစေ။ညီမတို့ရဲ့ MIDDC ကွန်ပျူတာသင်တန်းရွှေချန်နယ်လေးကိုစပ်စခရိုက်လုပ်ထားပေးဖို့လည်းတောင်းဆိုချင်ပါတယ်။ညီမအခုရှင်းပြပေးမယ့်သင်ခန်းစာကတော့Adobe Illustrator ထဲမှာအလေးပစ်တူရဲ့ရိုတိုက်တူနဲ့ရှေ့ပဒတူအသုံးပြုပုံလေးတွေကိုအသေးစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ်။အဲဆုံးဒီ File menu ကြီးကိုတစ်ချက်သုံးပေးပါ။ဖိုင်မန်ယူတစ်မှာနယူဆိုတာရှိပါတယ်။ဒီမောက်ဘောင်ကဆိုလို့ရှိရင်တော့Ctrl+N ကိုနိုင်လေးရပါတယ်။ဒါဆိုရင်ဒီမှာနယူဒေကူမန့်စက်တင်ပါလေးဟာပေါ်လာပြီ။ဒီထက်မှာကိုအသုံးလိုတဲ့စာရဲ့ပုံစံအမျိုးအစားလေးတွေကိုရွှေ့ရှင်ပေးလို့ရတယ်။ညီမကတော့ဒီ အသုံးလိုတဲ့စာရွက်အမျိုးအစားတွေကိုရွှေ့ရှင်ပြီးတော့အသုံးပြုလို့ရတယ်။ညီမကတော့ဒီမှာအဖို့စာရွက်ကိုရွှေ့လိုက်မယ်။အဖို့စာရေးသွားပြီးဆိုလို့ရှိရင်တော့ဒီမှာဒီဖက်စက်တင်ပေါင်းထဲမှာ ဒီမှာအရောဒီထက်မှာအင်းချစ်စနဲ့၃ပါဖြစ်တဲ့အတွက်ဒီအင်းချစ်ကိုရွှေ့ထားလိုက်မယ်။ပြီးရင်နောက်ထပ်ဒီမှာအော်ရီယန်တေးရှင်းဆိုတာရှိပါသေးတယ်။ဒီအော်ရီယန်တေးရှင်းဆိုတာကအလေးဖြစ်ပါတယ်။အော်ရီယန်တေးရှင်းမှာဇာရွက်ကိုထောင်လိုက်ယူမယ်အလဲအလိုက်ယူမယ်ဆိုပြီးတော့နှစ်မျိုးရှိတယ်။ဒီထောင်လိုက်ကတော့ဘာတီကယ်ဖြစ်ပြီးတော့ဒီအလဲအလိုက်ကတော့လင်းစကေးဖြစ်တယ်။ကိုကျန်န
bay cha lai mae pi yin di ma chin be na da le di ko le ko lo yin lo da lo da lo ya de yama ga ro sa ywe ko a pi yin ma pi da twa di dai mae tha lai mae na de di ma aung ma option so da chi ba de ne di advanced option de ma color mode so da chi de di color mode de ma color sa ne ha na myo chi ba de RGB ရဲ့ CMYK ကလည်းဆိုပြီးတော့ color 2 မျိုးရှိတယ်ဒီထက်မှလည်းကိုအသုံးလိုတဲ့ color ယူနေလေးတွေကိုရွေးပြီးတော့အသုံးပြုလို့ရပါတယ်ဒီမှာကတော့ CMYK ကိုရွေးလိုက်မယ်ပြီးရင်နောက်ထပ်ဒီမှာ raster effect ဆိုပြီးတော့ရှိပါတယ်ဒီ raster effect ကိုတနည်းအားဖြင့် resolution ဆိုပြီးတော့လုပ်ခေါ်တယ်ဒီ resolution မှာလည်းကိုအသုံးလိုတဲ့ resolution တွေကိုရွေးချင်ပေးလို့ရပါတယ် resolution မှာ high ရှိမယ်ပြီးရင် medium ရှိမယ် screen ပြီးလို့ရှိရင် 36 vi ဆိုပြီးတော့ရှိပါတယ် medium လို့ရှိရင်ဆိုလို့ရှိရင် medium ရွေးချင်ပေးလို့ရတယ်ဒါမှမဟုတ် screen ကိုရွေးချင်တယ်ဆိုလို့ရှိရင် screen ရွေးချင်ပေးလို့ရပါတယ်ညီမကတော့ဒီထက်မှ medium ကိုဒီ high ပဲခြောက်လိုက်မယ်နောက်ထပ်အောက်ဆုံးမှာ preview mode ဆိုတာရှိပါသေးတယ်ဒီ preview mode တက်မှာ default ရှိမယ် pixel ရှိမယ် overprint ဆိုပြီးတော့သုံးမျိုးရှိပါတယ် pixel လို့ရှိရင်ဆိုလို့ရှိရင် pixel ကိုနှိပ်ပေးလိုက်ပါဒါမှမဟုတ် overprint လို့ရှိရင်ဆိုလို့ရှိရင် overprint ရွေးချင်ပေးလို့ရတယ်ညီမကတော့ default ကိုပဲပုံမှန်တက်ခြောက်လိုက်မယ်ပြန်ဇာရဲ့စီစဉ်လေးဟာအကုန်လုံးရှင်ပြီးသွားပြီဆိုလို့ရှိရင်တော့ဒီ create ကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ဒီမှာဇာရဲ့အသစ်တွေရလာပြီဖြစ်ပါတယ်ဒီဇာရဲ့လေးကိုအပေါ်အောက်ပညာရှိရင်တယ်ဆိုလို့ရှိရင်တော့ keyboard ဘက space bar လေးကိုနှိပ်ပြီးတော့အပေါ်အောက်ပညာရှင်းလို့ရပါတယ်အခုညီမရှင်းပြပေးမယ့်သင်ခန်းစာကတော့ဒီထက်မှဒီ2ပေါင်းအထက်မှရှိနေတဲ့ Ellipse 2ရဲ့ပြီးလို့ရှိရင် rotate 2နဲ့share beta 2အကြောင်းလေးတွေကိုရှင်းပြရဖြစ်တဲ့အတွက်အရင်ဆုံး2ပေါင်းပေါ်မှာရှိနေတဲ့ Ellipse 2လေးကိုတစ်ချက်သွင်းယူပါမယ်ဒီ rotate 2လေးကိုအချက်နိုင်လိုက်ပါပြီးလို့ရှိရင်ဒီမှာ Ellipse 2လေးဟာတွေ့ပါလိမ့်မယ် keyboard ဘက်ကဆိုလို့ရှိရင်တော့ Ellipse 2နိုင်လေးရတယ် Ellipse 2လေးကိုယူပြီးသားပဲဆိုလို့ရှိရင်တော့ဒီဇာရဲပေါ်မှာ server link တစ်ခုဆွဲပါမယ် server link ကိုဆွဲဖို့အတွက် keyboard ဘက်ကရှင်းပြရင် order ရကိုလိုက်တတ်ပါပြီးလို့ရှိရင် mouse နဲ့ဖိပြီးတော့ဆွဲပါကိုလိုချင်တဲ့အနေနဲ့ရလိုက်ပြီဆိုလို့ရှိရင်တော့မောင်းကိုအရင်လွှဲရမှာဖြစ်ပါတယ် keyboard ဘက်ရှိပြီး order ရလွှတ်လိုက်မယ်ဆိုလို့ရှိရင်တော့အခုလိုမျိုး server ဟာမညီမညာဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်သူက control စနဲ့ပဲဆောက်လိုက်ပြီးလို့ရှိရင်ရှိပြီး order ရကိုနှိပ်ပါပြီးလို့ရှိရင်ဒီမှာ server လေးကိုကြည့်ရတဲ့ချိန်ရယ်ဆိုရင်ဆွေးလို့ရတယ်ကိုလိုချင်တဲ့အနေနဲ့ကိုရပြီဆိုလို့ရှိရင်တော့မောင်းကိုအရင်လွှတ်ပါမောင်းကိုလွှတ်ပြီးလို့ရှိရင် keyboard ဘက်ရှိပြီး order ရကိုလွှဲရမှာဖြစ်ပါတယ်
ပြီး လို့ ရှိရင် နောက်ထပ် ဒီ white လေး ကို အယောင် color လေး တွေ ဖြစ် ရှင် တယ် ဒီ stroke လေး တွေ ကို အယောင် ထည့် ရှင် တယ် ဆို လို့ ရှိရင် လည်း ထည့် လို့ ရတယ် ဒါ ဆို ရှင် တော့ ဒီ set white လေး ကို select ပေး ရမှာ ဖြစ် ပါတယ် ဒီ selection tool အောက် မှာ ရှိ နေ တယ် selection tool လေး နဲ့ select ပေး select ပေး ပြီး သွား လို့ ရှိရင် ဒီ ဘက် မှာ ဒါ တော့ stroke color ဖြစ် တယ် ဒါ တော့ fade color ဖြစ် တယ် ဒီ stroke လေး တွေ ကို လည်း ထား ရှင် တယ် အယောင် လေး တွေ နဲ့ ထား ရှင် တယ် ဆို လို့ ရှိရင် ထား လို့ ရတယ် ဒီမှာ ညီမ တို့ ဒီ black ကို ပဲ ချက် လိုက် မယ် ပြီးရင် ဒီ fade color မှာ ကြတော့ အနီအောင် လေး ကို ရွေးရှင်လိုက်ပါမယ် ဒါဆိုရင် ဒီမှာ fade color ဟာ အနီအောင် လေး ဝင် သွားပါပြီ နောက်ထပ် ဒီ set one လေး လို့ မျိုး နောက်ထပ် set one လေး တွေ လေး လိုချင် သိတယ် ဆို လို့ ရှိရင် ဒီ set one ကို select ပေးပါ select ပြီး သွား လို့ ရှိရင် တော့ ဒီ set one ကို copy ပေါ်ပါမယ် copy ပေါ်ဖို့ အတွက် edit ကို ချက် သွားပေးပါ edit မှာ copy ဆိုတာ ရှိတယ် keyboard ပေါ်က ဆို လို့ ရှိရင် တော့ control c ကို နှိပ်ရေး ရပါတယ် ဒီ copy ကို တစ်ချက် နှိပ်လိုက်ပါ နှိပ်လိုက်ပြီ ဆို လို့ ရှိရင် copy ပေါ်ပြီး သွားပြီ ဆို လို့ ရှိရင် အဲ့ copy ပေါ်ထားတဲ့ set one လေးကို ဒီ set one လေး အပေါ်မှာ တညာတဲ့ရမှာ ဖြစ်တဲ့ အတွက် ပြန်ပြီးတော့ ဒီ edit menu တစ်ခု တစ်ချက် သွားပေးရမှာ ဖြစ်ပါတယ် edit ရှာမယ် ဆိုရင် အဲ့ set one ရဲ့ အပေါ်မှာ ရှာမှာ ဖြစ်တဲ့ အတွက် ဒီမှာ paste and prompt ဆိုတာ လေးကို တစ်ချက် နှိပ်ပေးပါ keyboard ပေါ်က ဆို လို့ ရှိရင် တော့ control f ကို နှိပ်လိုက် လည်း ရပါတယ် ဒါဆိုရင် ညီမ တို့ copy ပေါ်လိုက်တဲ့ set one လေးဟာ ဒီ set one ပေါ်မှာ ရှိမရှိ keyboard ပေါ်က ရှိပြန် order ရဲ့ နှိပ်ပြီးတော့ တည်ကြည့်လိုက်ပါမယ် ဒါဆိုရင် ဒီမှာ set one လေး ဟာ ရလာပြီ ဒီ set one လေး ကို တည်ချင်တယ် ဆိုရင် ရှိပြန် order ရဲ့ နှိပ်ပြီးတော့ ကိုလိုမျိုး အကြည့်အသေး လောက်လို့ရတာ ရပါတယ် ဒီ set one လေး ကို နောက်ထပ် color လေး တွေ ဖြစ်ချင်တယ် ဆို လို့ ရှိရင် ဒီ color mountain ကို တစ်ချက် သွားပါ ဒီ color mountain မှာ အပြာရုံ လေး ကို ရွေးလိုက်ပါမယ် ပြီးရင် နောက်ထပ် set one လေး တစ်ခု ပိုင်တိဖို့ အတွက် ဒီ set one လေး ကို select ပေး select ပေးပါ select ပြီး သွားလို့ ရှိရင် တော့ edit menu ထည့် တစ်ချက် သွား edit menu ထည့် က copy နဲ့ copy ပေါ်ပါ ပြီးရင် ဒီ set one ပေါ်မှာ paste ရမှာ ဖြစ်တဲ့ အတွက် ပြန်ပြီးတော့ edit ကို တစ်ချက် သွား edit ထဲမှာ paste and prompt ဆိုတာ ရှိတယ် keyboard ပေါ်က ဆို လို့ ရှိရင် control f ကို တစ်ခါလေး ကျန်နိုင်လိုက် လည်း ရပါတယ် သို့ကို ရှေ့ပြန် order နှိပ်ပြီးတော့ နည်းနည်း paste လိုက်ပါမယ် paste ပြီးသွားပြီ ဆို လို့ ရှိရင် တော့ နောက်ထပ် နည်းနည်း လောင်း paste လိုက်အောင်မယ် ဒီမှာ ရှေ့ပြန် order နှိပ်ပါ ပြီး လို့ ရှိရင် mount နဲ့ ပြီးပြီးတော့ နည်းနည်း paste လိုက်ပါ ဒီ ဒုတိယ set one လေးကို color ဖြစ်ချင်တယ် ဆို လို့ ရှိရင် ဖြစ် လို့ ရတယ် ဒီ color ပေါ့ ဒီ set one လေးကို ကို ပြင်မဲ့ set one လေးကို select ပေး select ပြီး သွားလို့ ရှိရင် ဒီ color mount တစ်ချက် သွား color mount ထဲမှာ ညီမ ကတော့ ဒီမှာ အပြာရုံ ကို ပဲ ချိန်လိုက်မယ် ပြီးရင် နောက်ထပ် ဒီ white လေး ကို ကြတော့ ညီမ က အဖီအောင် လေး ထားလိုက်ပါမယ် ဒီ white လေး ကို နည်းနည်း လေး ပေးကြည့်လိုက်ပါမယ် set one လေး တွေ ခုလိုမျိုး ပိုင်တိ ပြီးသွား ပြီ ဆို လို့ ရှိရင် တော့ ဒီ tool box မှာ ရှိ နေ တယ် ဒီ pen tool လေး နဲ့ line လေး ကြိုက် ဆွဲ ပါမယ် အဲဆုံး line ရောင်း လေး တွေ ကို ဒီ ညာ လေး ဖြစ် စီ ရှင် တဲ့ အတွက် ညီမ တို့ က control r နဲ့ ruler button လေး ကို ပေါ် လိုက်ပါ ruler button လေး နဲ့ ဒီမှာ ဒီ gray line လေး တွေ ထပ် ပေး ထားလို့ ရပါတယ် ဒီ selection tool နဲ့ ဒီ set one လေး ကို select ပေး ပြီး လို့ ရှိရင် ဒီမှာ gray line လေး နဲ့ ခုလိုမျိုး ရှင် ပေး လို့ ရပါတယ် ရှင်ပြီးသွားပြီ ဆို လို့ ရှိရင် tool box မှာ ရှိ နေတဲ့ ဒီ pen tool လေး ကို တစ်ချက် ယူပါ keyboard ပေါ်က ဆို လို့ ရှိရင် တော့ free ကို နှိပ် လိုက် ရတယ် click တစ်ချက် ရှာ ပြီး လို့ ရှိရင် ဒီမှာ line ကြောင်း လေး တစ်ခု ကို ဆွဲ လိုက်ပါ ဆွဲပြီးသွားပြီ ဆို လို့ ရှိရင် တော့ ဒီ tool box မှာ ရှိ နေတဲ့ selection tool နဲ့ select ပေး ရမှာ ဖြစ် ပါတယ် select ပြီး သွားပြီ ဆို လို့ ရှိရင် တော့ ဒီ tool box မှာ ရှိ နေတဲ့ နောက်ထပ် ဒီ rotate tool လေး ကို တစ်ချက် သုံး ပေး ပါ rotate tool လေး ကို ရလာပြီ ဆို လို့ ရှိရင် ဒီမှာ ဒီ set one ရဲ့ align ဘုံ မှာ အခုလိုမျိုး အကြောင်း လေး 3 ရောက် ဒီ set one ရဲ့ align center ကို ရောက်ပြီ ဆို ရင် ဒီမှာ enter set ဆိုပြီးတော့ ပေါ်လာ ဖြစ် ပါတယ် keyboard ပေါ်လာပြီ ဆို ရင် keyboard ပေါ်က order key ကို တစ်ချက် နှိပ် ပြီး လို့ ရှိရင် click တစ်ချက် နှိပ် လိုက်ပါ ဒါဆို ဒီမှာ rotate setting box လေး ဟာ ရလာပြီ ဖြစ် ပါတယ် ဒီ angle ထဲမှာ 360 အစား ပြီး လို့ ရှိရင် 3 ကို ရိုက် ထည့် ပေး ပါ ပြီးရင် ဒီမှာ preview နဲ့ ကြည့် လို့ ရတယ် ဆင်ရ ညီမ တို့ က ဒီ line လေး ကို အရင်ဆုံး selection tool နဲ့ select ပေး ရအောင် ဖြစ် ပါတယ် select ပြီး သွား လို့ ရှိရင် တော့ ဒီ tool box မှာ ရှိ နေတဲ့ ဒီ rotate tool လေး ကို တစ်ချက် လာ ပေး ပါ rotate tool လေး ကို ယူ ပြီး သွား လို့ ရှိရင် ဒီ set one ရဲ့ alexander မှာ order လေး ကို နှိပ် ပြီးတော့ click တစ်ချက် နှိပ် ရအောင် ဖြစ် ပါတယ် နှိပ် လိုက် ပြီ ဆို လို့ ရှိရင် တော့ ဒီမှာ angle ဆိုတာ ပေါ်လာ ဖြစ် ပါတယ် ဒီ angle ထဲမှာ 360 အစား 3 ဆို ရေး လိုက် ပါမယ် ပြီး လို့ ရှိရင် ဒီမှာ preview လေး နဲ့ ခုလိုမျိုး ကြည့် လို့ ရပါတယ် ရပြီ ဆို လို့ ရှိရင် ဒီမှာ ညီမတို့က copy ကို ပေါ်လိုက် ပါမယ်
ကိုယ်ပြပြီးသားလို့ရှိရင်ဒီမှာနောက်ထပ်ဒီလိုလိုင်းကြောင်းလေးနောက်ထပ်ဒီကုန်းလို့ရှိရင်လည်းဒီလိုရှိရင်လည်းဂီဘောဘာကကွန်ထရိုးဒီကိုနိုင်လိုက်ပါဒါဆိုဒီမှာလိုင်းကြောင်းလေးဟာ၃ရောက်ဖြစ်တော့ပြပါတယ်ဒါတွေအကုန်လုံးကိုဒီဒီဘောမှာရှိတဲ့ဒီ ตอนนี้ก็เราก็เสร็จแล้วเป็นเอวันโดวันนี้ก็นี่พี่รอไฟนอลนะเลยป่ะเนี่ยยกไล่ไปซะรู้ชื่อนี่เดิมมาดีป่ะไฟนอลเดิมมาดีไปสุดาชิบาได้ดีไฟก็ได้ใช้ไล่ไปได้สิมาซอรี่ดีมาถ้าซื้อนี่มาเสร็จแล้วไปได้ใช่มาดีดูแล้วไปแล้วบาตัวได้จังดีดูแล้วไปแล้วก็เปลี่ยนพี่รอไปซอบพี่รอชิปไล่พี่รอเปลี่ยนไปอ่ะဖြစ်ပါတယ်ပြီးလို့ရှိရင်အကုန်လုံးကိုเสร็จแล้วပြီးသားပြီးတဲ့အတွက်ဒီป่ะไฟนอลတင်းကနေပြီးတော့
အပြင်ဘက်ကိုထွက်နေတဲ့ဒီလမ်းကြောင်းလေးတွေကိုအကုန်လုံးဖြတ်တောက်ပေးသွားမှာဖြစ်ပါတယ်။သူ့ကို group page နဲ့ဆိုလို့ရှိရင်တော့ object ကိုတချက်သွားပေးပါ။ object မှာ group ဆိုတာရှိတယ်။ဒီမှာကဒါလေးတွေအကုန်လုံးကို group page နဲ့ဆိုလို့ရှိရင်လည်းဖြောင်းလို့ရတယ်။ဒီလမ်းကြောင်းလေးကိုလည်းဖြောင်းထည့်ပါမယ်။ What view view တချက်သွားပေးပါ။ Sorry window တက်ကသွားပြီးတော့ဒီမှာ hi လာကိုတစ်ချက်နဲ့လိုက်ပါရပြီဆိုရင်တော့သူကဒီ cell white လေးကိုဒီ selection tool နဲ့ select ပေးရမှာဖြစ်ပါတယ် select ပြီးတော့လို့ရှိရင်တော့ keyboard ကကွန်ထရိုးကြည့်နဲ့ group ဖိလိုက်ပါ group ဖိပြီဆိုလို့ရှိရင်တော့ဒီ cell white ဒီ white လေးကိုကိုရှိနေတဲ့နေရာလေးကိုစာချင်လို့ရရင်ဖြစ်ပါတယ်ဖိလိုက်လို့ရှိရင်တော့ဒီ white ထဲမှာရှိနေတဲ့အကုန်လုံး white တွေဟာပါလာမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီ Ellipse 2ရဲ့ပြီးလို့ရှိရင် Rotate 2နဲ့ Shape Pattern 2လေးတွေကိုအသုံးပြုပြီးတော့အခုလို design လေးတွေ use လုပ်ရလိမ့်မယ်လို့ထင်ပါတယ်။ညီမရဲ့ဒီ video လေးကို video လေးကိုကျေနပ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးများပေးခဲ့ဖို့လည်းတောင်းဆိုချင်ပါတယ်။ကြည့်ရှုပေးကြတဲ့အတွက်လည်းအားလုံးကိုကျေးဇူးများကြီးတင်ပါတယ်။